္ဂလာပါခင်ဗျာ KTFM မြန်မာဘာသာအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်တို့ရဲ့ KTFM မြန်မာဘာသာရေဒီယိုအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနေ့9နိုင်မှ9နိုင်ခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနေ့6နိုင်ခွဲမှ9နိုင်အထိထိုင်း Greeny နဲ့စတဲ့ဝိုင်းမှာ FM Radio Line 100 MHz ကနေဖမ်းယူနားဆင်နိုင်ပါပြီ။ Ganavadi Times ရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။ဒီအစီအစဉ်ကို Ganavadi Timesတင်းဌာနကတာဝန်ယူထုတ်လွှင့်တာဖြစ်ပါတယ်2022ခုနှစ်ဒီဇင်ဘာလ23ရက်နေ့အင်္ဂါနေ့မနက်ပိုင်းမှာ KTFN ကနေပြီးပြောပြပေးမယ့်သတင်းတွေကတော့ဒီဇင်ဘာလ9ရက်နေ့ပူဖားကြီးရွာတိုက်ပွဲတွင်KNDF တပ်ရင်း6ကရဲဘော်3ဦးကြဆုံးခဲ့ပါတယ်။ကုန်းတာတိုက်ပွဲတွင်မှကြဆုံးသွားတဲ့ GZ21 လွိုင်ကော်ရဲဘော်တန်းထိုက်အော်ခေါ်အလွမ်းရဲစပနာပြုတ်လုခဲ့ပါတယ်။ Greeny B မှာအစုလိုက်အပြုတ်လိုက်ဖမ်းဆီးတပ်ဖြတ်ခံရတဲ့မူဆိုဖြစ်စေဟာအစိုးရဆုံးလူခွေရေးချိုးဖောက်မှုဖြစ်တယ်လို့လူခွေရေးအဖွဲ့ကပြောကြားလိုက်ပါတယ်။ခရူဆိုမြို့နယ်ဆိုတဲ့ဆစ်ရှောက်စခန်းမှာရေရှားပါမှုတွေနဲ့စတင်ကြုံတွေ့နေရပါတယ်။အဲ့ဒီသတင်းတွေပါဝင်ဒီမော့ဆိုမြို့နယ်မှာနေထိုင်သူတို့ရဲ့လူခွေရေးချိုးပေါမှုခံရပေါ်ပြောဆိုချက်တွေနဲ့အင်တာဗျူးခန္ဓာကိုကြားရဖို့ရှိပါတယ်ကျမမော်လေးများပါပရမဆုံးသတင်းဖြစ်တဲ့ဒီဇင်ဘာလ9ရက်နေ့ပူဖားကြီးရွာတိုက်ပွဲအတွင်း KNDF တပ်ရင်း6ကရဲဘော်3ဦးကြဆုံးခဲ့တယ်ဆိုတဲ့သတင်းကိုပြောပြပါမယ်Greeny B ဒီမော့ဆိုမြို့ပူဖားကြီးရွာတိုက်ပွဲတွင် Greeny မျိုးသားများကာကွယ်ရေးတပ် KNDF တပ်ရင်း6ကရဲဘော်3ဦးကြဆုံးခဲ့တယ်လို့ဒီဇင်ဘာလ17ရက်နေ့မှာထုတ်ပြန်ထားပါတယ်ဒီဇင်ဘာလ9ရက်နေ့ကစစ်ကောင်စီနဲ့ဖြစ်ပွားတဲ့တိုက်ပွဲတွင်ကြဆုံးသွားတာဖြစ်တယ်လို့ဆိုပါတယ်ကြဆုံးသူတွေမှာရဲဘော်စတီဗေရဲဘော်ဒါဝီမောင်ငယ်ရဲဘော်ချီနီဦးတို့ဖြစ်ကြတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကြဆုံးသွားတဲ့ရဲဘော်တွေကိုအာဇာနည်သူရဲကောင်းအဖြစ်မှတ်တမ်းသိအလေးပြုကြောင်းနဲ့အာဇာနည်သူရဲကောင်းတွေအတွက်ဆက်လက်တိုက်ပွဲဝင်သွားမယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ1ရက်နေ့မှာလဲဒီမော့ဆိုမြို့တွေတနင်္လာမှာဖြစ်ပွားတဲ့တိုက်ပွဲအတွင်း KNDF တပ်ရင်း6ကရဲဘော်ပီထရူးကြဆုံးခဲ့ပါတယ်။အဲ့ဒီဒီဇင်ဘာလ9ရက်နေ့မှာပဲဒီမော့ဆိုကုန်းတာတိုက်ပွဲအတွင်း Greeny တော်လန်ရင်တပ်ပေါင်းစု KRU လက်အောက်ခံ GZ21 လွိုင်ကော်ကရဲဘော်တန်ထိုက်စော်ခအင်လွမ်းကြဆုံးခဲ့တယ်လို့ KRU ကဒီဇင်ဘာလ10ရက်နေ့မှာထုတ်ပြန်ထားပါတယ်။တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်က5ဦးသေဆုံးခဲ့ပြီးဒဏ်ရာအများအပြားရရှိခဲ့တယ်လို့ KRU ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့မှာစစ်ကောင်စီနဲ့ Greeny ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပြီးကာကွယ်ရေးတပ်ဖွဲ့တွေရဲ့ထုတ်ပြန်ချက်အရတရက်တည်းမှာပဲ KNDF B06 ရဲဘော်3ဦးDNO PDF ရဲဘော်တအူးနဲ့ KRU လက်အောက်ခံ GZ21 လွှိုင်ကော်ကရဲဘော်တအူးစုစုပေါင်း5ဦးကြဆုံးခဲ့ရပါတယ်။ဒီမော့ဆွန်မြို့နယ်ကုန်းတာကျေးရွာတိုက်ပွဲအတွင်းကြဆုံးသွားတဲ့ကရာဂရီနီတော်လန်ရင်တပ်ပေါင်းစု KRU လက်အောက်ခံ GZ21 လွှိုင်ကော်ရဲဘော်တားထိုက်စော်ခေါ်အိုင်လွမ်းရဲစပနာကိုဒီဇင်ဘာလ17ရက်နေ့မှာပြုလုပ်ခဲ့တယ်လို့ KRU ကထုတ်ပြန်ထားပါတယ်။တန်းထိုက်အော်ခအိုင်လွမ်းဟာဒီဇင်ဘာလ9ရက်နေ့ကုန်းတာကျေးရွာမှာစစ်ကောင်စီနဲ့ဖြစ်ပွားတဲ့တိုက်ပွဲအတွင်းကြဆုံးခဲ့တာဖြစ်ပါတယ်။အဲ့ဒီကုန်းတာတိုက်ပွဲအတွင်းစစ်ကောင်စီဘက်က5ဦးသေဆုံးပြီးဒဏ်ရာအများအပြားရရှိခဲ့တယ်လို့ KRU ကထုတ်ပြန်ထားပါတယ်။ဒီဇင်ဘာလ9ရက်နေ့မှာဒီမော့ဆိုမြို့ကုန်းတာကျေးရွာဘက်တကျော်ပူဖားကျေးရွာမှာလည်းတိုက်ပွဲတွေဖြစ်ပွားခဲ့ပြီး KNDF တပ်ရင်း6ကရဲဘော်3ဦးနဲ့ DNO PDF ကရဲဘော်2ဦးကြဆုံးခဲ့တယ်လို့ထုတ်ပြန်ချက်တွေအရသိရပါတယ်။နောက်ထပ်သတင်းအနေနဲ့Greeny B မှာအစုလိုက်ပြုတ်လိုက်ဖမ်းဆီးတပ်ဖြတ်ခံရတဲ့မူဆိုဖြစ်စေဟာအစိုးရဆုံးလူအခွင့်အရေးချိုးဖောက်မှုဖြစ်တယ်လို့လူအခွင့်အရေးအဖွဲ့ကပြောကြားလိုက်တယ်ဆိုတဲ့သတင်းကိုပြောပြပါမယ်။အာဏာသိမ်းကာလအတွင်း Greeny B မှာလူအခွင့်အရေးချိုးဖောက်ခံနေရတဲ့အထက်အစိုးရဆုံးကတော့2021ခုနှစ်ဒီဇင်ဘာလ24ရက်နေ့မှာဖြစ်ပွားခဲ့တဲ့အရသာ40ကျော်ဖမ်းဆီးခံရပြီးမူဆိုကြေးရွာနီးအစုလိုက်ပြုတ်လိုက်ဖမ်းဆီးတပ်ဖြတ်ခံရတဲ့ဖြစ်စေပဲလို့Greeny လူခွေရေးဖွဲ့ဒါရိုက်တာဗညာကဒီဇင်ဘာလ10ရက်နေ့မှာကြာရောက်တဲ့ APP ဆိုင်ရာလူခွေရေးနေ့မှာပြောဆိုခဲ့ပါတယ်ကျွန်တော်အနေနဲ့ကတော့မူဆို case ကိုတော့ကျွန်တော်တို့မေ့လို့မရတဲ့
กินนี่ทำไมทุกคู่เนาะลูกคนชอบพามุสูบานซองทำไมทุกคู่เนี่ยมาจ้าจุนเนาะติ่งพูดว่าเลยที่หากาจีลามิส่วนจุนเนาะติดซองดูเลยที่เทมาจุนเนาะจะคลีรีป่าเลยแต่จะอยู่รีป่าเลยตัวปลายตาเล่าหนีเดจุนเนาะรู้ดีชุมนิทเรียมเนาะเล่าหนีเดตูดีป่าเลยที่แกกูปมมาซื้อยังซื้อเวเลยจุนเนาะจุนเนาะไม่รู้อะไรไม่รู้ไม่รีป่าเลยแล้วตัวรูปปงซาวจุนเนาะจีเดชิมาปงซาไม่มีเปียโนซิสเดชิมาบาตุเอเลสุราติชารุโคระตัวรูปพันธุ์เจนยังขานเลยပြင်းကျွန်တော်တို့နှစ်ဆက်ချင်းခံရတယ်။ Greeny ပြီးမှာတက်ဖြတ်ခံရတဲ့ဖြစ်စဉ်အနည်းဆုံးစစ်တပ်အရတေဆုံးသွားသူ260ဦးထဲ86ဦးနီးပါးကဖမ်းဆီးညှဉ်းပန်းနှိပ်စက်တက်ဖြတ်ခံရတာဖြစ်တယ်လို့သူကဆိုပါတယ်။ Greeny ပြီးမှာအာနာသိန်းကာလအတွင်းလူထုတွေအနေနဲ့ဆိုးဝါးတဲ့လူခွေရေချိုးဖောက်မှုကိုခံစားနေရပါတယ်။လူဦးရေနှစ်သိန်းလောက်ကလည်းအာနာသိန်းပြီးတိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့တနစ်ကျော်ကာလအထိနေရပြန်လို့မရသေးပဲစစ်ဘေးဒုက္ခတဲ့အဖြစ်နေထိုင်နေရပါတယ်။ Greeny ပြည်တွင်းမှာလူခွေရေချိုးဖောက်ခံရမှုတွေဘလောက်ထိရှိနေအောင်မှနိုင်ငံတကာမှာရှိတဲ့လူခွေရေအဖွဲ့တွေကနေကျူးလွန်သူတွေကိုအရေးယူပေးနိုင်မလဲလို့ Greeny လူခွေရေအဖွဲ့ဒါရိုက်တာဥပညာကမင်းကိုထုတ်လိုက်ပါတယ်။ကျွန်တော်ပြည်နေပြည်နယ်ရဲ့ဆိုပါတဲ့လူခွေချိုးဖောက်မှုတွေနေ့တူပါကြုံတွေ့နေရတဲ့ဟာကဟိုအားလုံးအတွက်ပေါ့နော်ဟိုနိုင်ငံတကာ UN ကိုနိုင်ဖြစ်စေလူခွင်းဟိုဟိုအဖွဲ့အစည်းတွေကျွန်တော်တို့လူတွေတည်တာမလောက်သေးဘူးလားပေါ့ကျွန်တော်တို့ UN တွေမီးရှို့ခံရတာနည်းသေးလားပေါ့ကျွန်တော်တို့လူထုတွေထွက်ပြေးနေရတယ်တဝက်ကြော်ကြော်နေပါထွက်ပြေးနေရတယ်အလုပ်လည်းမဖြစ်တယ်စိတ်ပိုင်းဆိုင်ရာရက်ပိုင်းဆိုင်နေတူဟိုလူခွင်းချုံမှုကျွန်တော်ခံနေရတယ်ကြုံနေရတယ်ကျွန်တော်တို့ဒီဟာကဟိုနိုင်ငံတကာကနေဖြစ်စေဒီချိုးပေါက်တဲ့တူတွေအပေါ်မှာတရားဥပဒေကြောင့်ရဖြစ်စေပေါ့နော်အာတူအန်ပေးမှာဖြစ်စေကျွန်တော်တို့အရင်ယူဖြစ်စေလောက်နေဖို့အတွက်ကမလွန်လောက်တည်ဘူးလားပေါ့ကျွန်တော်တို့ဘလောက်ထိထပ်ပြီးတော့မှတည်ပေးရအောင်မလဲကျွန်တော်တို့မျိုးဆက်တွေဘလောက်ထိထောက်တော့ပြည့်စည်ပေးရအောင်မလဲဆိုတော့မင်းကုံကကျွန်တော်မေးချင်ပါတော့တယ်ဟုတ်ဒီဇင်ဘာလ10ရက်နေ့ဟာ84ကြိမ်မြောက်အပီပီဆိုင်ရာလူခွေရင်းနေဖြစ်ပြီး Greeny ပြည်တွင်းကနေရာတချို့မှာကျင်းပပြုလုပ်ခဲ့ကြပါတယ်ဒီမို့ဆိုရှစ်ဖက်ချမ်းနေရာတွေမှာလည်းလူခွေရေးနဲ့အခမ်းအနားကို Greeny လူခွေရေးအဖွဲ့ KNHRG နဲ့ဒေတာခန်တွေပူပေါင်းကျင်းပခဲ့ကြပြီးအခမ်းအနားမှာဆစ်ရှောက်ကရီနဲ့ဖျော်ဖြေတင်ဆက်တာတွေဆောင်ရွက်ခဲ့ပါတယ်။ APP ဆိုင်ရာလူခွေရေးနေ့ကို1948ခုနှစ်ဒီဇင်ဘာလ10ရက်နေ့ကပြည်သိနိုင်ငံပါရီမြို့မှာကျင်းပခဲ့တဲ့ကမ္ဘာကုလသမဂ္ဂအထွေထွေညီလာခံမှာအချက်30ပါလူခွေရေးကြေညာစာနာကိုနိုင်ငံပေါင်း48နိုင်ငံကသဘောတူလက်မှတ်ရေးထိုးထားတဲ့နေ့ကိုအစွဲပြုပြီးသတ်မှတ်ခဲ့ကြတာဖြစ်ပါတယ်။နောက်ဆုံးသတင်းဖြစ်တဲ့ဖရူဆိုမြို့နယ်ဆိုတဲ့စစ်ဘေးရှောင်စခန်းမှာရေရှားပါမှုကိုစတင်ကြုံတွေ့နေရတယ်ဆိုတဲ့သတင်းကိုပြောပြပါမယ်။ Greeny B ဖရူဆိုမြို့နယ်မှာရှိတဲ့ဆိုတဲ့စစ်ဘေးရှောင်စခန်းမှာရေရှားပါမှုပြဿနာကိုစတင်ကြုံတွေ့နေရတယ်လို့အဲ့ဒီစခန်းမှာနေထိုင်တဲ့စစ်ဘေးဒုက္ခသည်အမျိုးသားတဦးကပြောပါတယ်။တောင်ပေါ်ဒေသမှာရှိနေတဲ့ဆိုတဲ့စစ်ဘေးဒုက္ခသည်စခန်းဟာလမ်းမဆက်သွယ်ရေးခက်ခဲတာကြောင့်ရေတည်ယူတဲ့နေရာမှာလည်းခက်ခဲတယ်လို့ဆိုပါတယ်ဆိုတဲ့စခန်းမှာပေချော်လို့ပြကြဘဲတော့ရှုခီပဲကျွန်တော်ဆိုတဲ့စစ်ချုံစခန်းကတော့ပုံမှန်ပဲအကိုတက်နေတော့ရေထွက်ပေါ်ကိုကျွန်တော်တို့ရွာမှာနေကလေးကရေထွက်ပေါ်မရှိဘူးကျွန်တော်တို့ဟုတ်ဘူးဆိုဘက်ကိုအားကိုးတယ်အခုတော့စစ်သားတွေနှီးကိုပြီးရေပိုင်တွေလည်းတများဖြစ်စီကိုတယ်အဲ့ဒါကြောင့်ရေတွေလောက်မလာတော့ဘူးကျွန်တော်တို့ဆိုတဲ့စစ်ချုံစခန်းမှာကလုံးဝကိုရွာမှာကလေးကရေထွက်ပေါ်မရှိတာရင်မြော်တော့မှမရှိဘူးဆိုတဲ့ဆစ်ရှောင်စခန်းမှာအရင်နေ့တွေကရေလူရှည်တချို့ရောက်လာတဲ့အတွက်အဲ့ဒီရေနဲ့ခြွေတာသုံးဆွဲရေးရေရှားပါမှုပြဿနာကိုကြော်ဖြတ်ခဲ့တယ်လို့ဆိုပါရယ်လက်ရှိမှာတော့အလူရှည်မရှိသေးသလိုရခင်ကျေးရွာတွင်းနေစေကထက်သုံးဆပိုဝေးတဲ့နေရာမှာရေသွားခနေရတယ်လို့ဆိုတဲ့ဆစ်ဘေးဒုက္ခတဲ့စခန်းမှာနေထိုင်သူတဦးကပြောပါရယ်ချစ်တော်ဗရာနေဦးမူဖပဒမတရှိတဲ့ရှေ့မှာဘက်ဘယ်ညာပတ်တဲ့ဟီဒီစီပြည်ရဘက်ခုတို့စီမောင်ရင်ရှိတော့တန်းရှင်းအောင်နေတယ်လို့ဖျားနာရင်းဖြစ်မှာပဲတန်းရှင်းအောင်နေတဲ့အတွက်အဖျားနာရင်းဟာဖြစ်ကိုဖြစ်နိုင်တယ်လက်တေချာမစင်းနေတာတွေလည်းရှိနိုင်တယ်တဲကြည့်ရအောင်လို့ဆိုရင်တော့မတင်နိုင်တော့ပါဘူးအာနာမသိခင်မှာဖရိုဆိုမြွနဲ့အတွင်းတောင်ပေါ်ဒေသရှိကျေးရွာတွေဟာမိုးရာသီအတွင်းမိုးရေကိုတိုလောင်ထားပြီးရေသုံးဆွဲနေကြရပေမဲ့လက်ရှိမှာတော့တောတောင်ထဲနေထိုင်ရတဲ့အတွက်တက်ရှင်တဲ့မိုးရေကိုတော့ခံယူသုံးဆွဲနိုင်ခြင်းမရှိဘူးလို့ဆိုကြပါတယ်။အဲ့ဒီဆိုတဲ့စစ်ရှောက်စခန်းမှာစစ်ဘေးရှောက်ဒုက္ခတဲ့လူဦးရေ1900ကျော်နေထိုင်ပါတယ်။
ကရီနီပြည်တွေဖြစ်ပျက်နေတဲ့တည်င်းတွေစောင်းမတွေကိုကနရဝရီထိုင်အပလီကေးရှင်းထဲမှာသစုတစည်းဒီဖတ်ရှုလို့ရပါပြီ။ကရီနီတည်င်းတွေဖတ်ရင်တည်င်းဗီဒီယိုတွေကြည့်ရင်ကရီနီပြည်တွင်ဆက်ဆောင်နေကြရတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနရဝရီထိုင်အပလီကေးရှင်းကိုဒေါင်းလုဒ်ဆွဲပြီးဝက်ဘ်ဆိုက်စာမျက်နှာနဲ့ YouTube Channel မှာတည်င်းစောင်းမဗီဒီယိုတွေကိုတနေရာထဲမှာကြည့်ရှုနိုင်မှာဖြစ်ပါတယ်။အဲ့ဒီ website YouTube နဲ့ application မှာရရှိလာတဲ့ဝင်ငွေတွေကို Greenie ပြည်တွင်းဒုက္ခရောက်နေကြရတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ် Greenie ပြည်မှာအာနာသိမ့်ပြီးနောက်ပိုင်းစစ်ကောင်စီနဲ့ Greenie ဒေသခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားတာတနေ့ကျော်ကြာနေပြီဖြစ်ပါတယ်ဒီဇင်ဘာလ10ရက်နေ့မှာကြာရောက်တဲ့အပီပီဆိုင်ရာလူခွေရင်းနေမှာဂရီနီဘီဒီမော့ဆိုမြို့နယ်နေထိုင်သူတချို့ရဲ့ကြုံတွေ့နေရတဲ့လူခွေရေးချိုးဖောက်မှုအခြေအနေတွေသူတို့ရဲ့ပြောဆိုချက်စကားအသံတွေကိုကြားရမှာဖြစ်ပါတယ်အာကျွန်တော်လည်းပွင့်လင်းပြောရင်တော့ကျွန်တော်ဟိုကျွန်တော်ရဲ့အခြေခံအကြုံတော့လွတ်လပ်မှုဖြစ်တဲ့လွတ်လပ်စွာကျွန်တော်တို့ဟိုထုတ်ဖော်ဟိုပြောဆိုခွင့်အာကျွန်တော်အများဆုံးဆုံးရှုံးတယ်လို့ကျွန်တော်မှတ်ချက်ပြုလိုပါတယ်ဒါဆိုကျွန်တော်တွေဟာဟိုကိုယ့်ရဲ့နိုင်ငံရဲ့ရည်ရည်ချက်ရဖြစ်စေကိုယ့်ရဲ့လုပ်ငန်းအပေါ်မှာကိုယ့်ရဲ့ဒီအဖွဲ့အစည်းဒီလုပ်ငန်းဒီအပေါ်မှာလည်းကျွန်တော်လွတ်လပ်စွာပြောပြဆင်တဲ့ space တွေနေပါတယ်ကျွန်တော်တို့ရဲ့ဟိုလူမျိုးဖြစ်တည်မှုကျွန်တော်ရဲ့ပြည်နယ်ဖြစ်တည်မှုကျွန်တော်ရဲ့ဖြစ်တည်မှုတွေကလည်းကျွန်တော်အများကြီးဆုံးရှုံးသွားတာဖြစ်ပါတယ်။အာအခြေခံအပြည့်တော့ပြန်ပြောမယ်ဆိုတော့ကျွန်တော်လွတ်လပ်စွာပြောဆိုထုတ်ဖော်မှုကဆုံးရှုံးချက်ဟာကျွန်တော်ရဲ့လူဂုဏ်တစ်ကဆုံးရှုံးမှုကိုအကြီးဆုံးထိခိုက်တယ်လို့လည်းကျွန်တော်အာပြင်မြင်လို့ပါဟုတ်။ဒီကျွန်မအနေနဲ့ခါစားရဆိုလို့ရှိပြီပေါ့နော်။ကျွန်မကဗလဲဒီကျောင်းမှာဒီကျောင်းမှာစာတေးပြင်နေတယ်ဆိုတော့လေဟိုဟာအတိကားပေါ့နော်။ဒီကျွန်မတို့ဒီလှုပ်ချုံမှုပေါ့နော်။အဲ့ဒီလှုပ်ချုံမှုဆိုလို့ရှိရင်ကျမတို့စာတင်နေတဲ့တင်နေတဲ့ကလပ်အတွက်မှာဆိုလို့ရှိရင်ပေါ့နော်ဒီအခုကခစ်ဒီကလပ်နဲ့ဆိုလို့တော့ပေါ့နော်စိတ်မချောက်ဖြစ်ပေါ့နော်စာတင်တာတင်နေပေါ့နော်ပြီးလို့ရှိရင်စိတ်မှာဆိုလို့ရှိရင်စွေရပေါ့တခုခုပေါ့နော်ဟိုကရေးပေါ့နော်အခုလင်းနေကြီးနေဆိုရင်ထုတယ်ပြီးလို့ရှိအပေါ်နဲ့လင်းနေနေဆိုရင်ကြည့်အဲ့လိုကြောတာကြီးကြာရပေါ့နော်အဲ့လိုကြာရတဲ့အခါမှာကျမတို့စာတင်တင်နေတယ်တင်တဲ့အခါမှာဆိုလို့ရှိရင်ကလေးတွဲလှုပ်ချုံမှုအတွဲဆိုလို့ရှိရင်ပေါ့နော်ကျမတို့ကစာလည်းတင်ရတယ်ပြီးလို့ရှိရင်ဘေးပေါင်းကြည့်ပေါ့နော်ဘယ်လိုဖြစ်နေလဲဆိုလို့ရှိရင်လည်းနားထောင်ပြီးတော့မှနော်အဲ့လိုဖြစ်နေရပါတယ်ပေါ့နော်ကျွန်တော်အရင်ကဒီမျိုးအချင်းနေဆိုရင်ဒီမျိုးလည်းကောင်းမှုမနေအောင်ဒီမျိုးအချင်းနေဆိုရင်လည်းဒီမျိုးကိုရွာကနေကိုဒီမျိုးပြရရလဲလမ်းမှာပါတင်နဲ့ကြောက်မလဲဆိုလဲစိတ်ပူရတယ်ပြီးတော့မှဒီမျိုးကိုသွားတဲ့အချိန်မှာဆိုလဲကိုမိသားဆိုရင်လည်းဆဆုံလေးနဲ့ဖြစ်ရမလားဆိုတော့လဲစိတ်ပူမိတယ်ဒီအနာတိုက်ပြီးရနောက်မှာဘွနော်တမီးတို့ကြောက်တက်နေရတယ်ဘွနော်ကြောက်တက်နေရတဲ့အချိန်မှာဟိုအနာမတိုက်ခင်ကတည်းကအရင်ကကွာတယ်ဘွနော်ဘာဖြစ်လို့လဲဆိုတော့တမီးတို့တော်တော်ကြောက်တဲ့အချိန်မှာဆိုရင်ဟိုအမြဲတမ်းအဲ့လိုစတာတင်ရတယ်အဲ့လိုဆိုရမတည်ရနဲ့လောဘကွာချတယ်ပြောရမှာပေါ့နော်ဟိုလက်နဲ့လက်နဲ့ကြီးတန်ချတိုင်းဒီထဲမှာတော့ချက်ချမှုတွေဖြစ်ရပေါ့နော်ဒါပေမဲ့လူဆိုတာကတစ်ချက်ချိန်မှာပေါ့နော်တည်ရမဲ့နေ့ကိုရောက်မယ်ဆိုရင်စိတ်နဲ့ဆက်လက်ပြီးတော့ပေါ့နော်အဲ့လိုပဲရှစ်အဲ့လိုပဲထားလိုက်ရောအဲ့လိုပေါ့နော်နေရာသုံးချင်းငြိမ်းချမ်းမှုပါအပြင်းမဲ့ကလေးငယ်တွေပူပွားများရဲ့အားလဲသူတွေအတွက်လူသားချင်းစာနာပါလူသားချင်းမိသားထားလူသားအားလုံးကရှင်သန်မှုကိုလိုလားတယ်ငြိမ်းချမ်းI'm not a cool guy
se pomme lu che mu cha ya ma lu mye che mu shin da mu ku we lu la de anaga lu ma pi ji ga di ko le nye de yen de te ma pye me ko le nye ri pu wa mya che a ne du re twa lu da che sa na ba lu da che ni ta ta lu ga a long ga shin da mu ku lu la de ရှာမှုအခြေအနေတချို့နဲ့ပြည်တွင်းဆက်ရှောက်လူရဲ့အခြေအနေနဲ့ပတ်သက်ပြီးခရီးနီမျိုးသားများကကွယ်ရေးတပ်တည်ရေးတပ်ရင်းမှုတူဖြစ်တဲ့ခွန်တော်မနဲ့ကန္နရဝရီထိုင်းကတွေ့ဆုံမေးမြန်းထားတာကိုမော်မီများကတင်ပြပေးပါမယ်မင်္ဂလာပါဆရာကျမကျွန်တော်ဒီထားတဲ့တောင်းမုံများဖြစ်ပါရှင်အရင်ဆုံးဆရာရဲ့နာမည်နဲ့ဒီကွင်းလေးမြို့သားများကကိုရေးတက်မှာတောင်းယူထားအပိုင်းလေးပေါ့နော်မိတ်ဆက်ပြပါဦးရှင်ကျွန်တော်ကဟိုမြန်မာလူခေါ်ရဟိုအမတိတည်ရင်ကျန်တဲ့အမတိတည်ရင်တိုင်မူဟိုတောင်းယူထားတယ်တဘာတဲ့မှာပဲကျွန်တော်ကဟိုပြန်ကြည်မှာဘူဝဲပြန်ကြည်မှာလဲဟိုတောင်းဝူလူသားရှိပါတယ်ခင်ဗျဟုတ်ကဲ့သမဆုံးနေလဲပေါ့ဒီလက်ရှိ green ပြည်တွင်းမှာလက်ရှိအာမြေပြည်စီအခြေအနေလေးပြောပြပေးပါဦးရှင်ပေါ့နော်ဒီစစ်ကောက်စီရဲ့လက်ရှိလှုပ်ရှားမှုအခြေအနေဘယ်လိုရှိနေတလဲပေါ့ green ပြည်မှာတော့အနာသိပြီးတော့ဟိုစစ်ပွဲဆက်ဖြစ်တဲ့အချိန်ကနေစပြီးတော့ဟိုစီအေးတော်တာမျိုးတွေတိတ်မရှိပါဘူးဟိုနေ့တိုင်းလိုလိုပုံမှန်တိုင်းလိုလိုအတိုက်ပွဲတွေဖြစ်နေကြတဲ့ဟာမျိုးပေါ့နော်ဒါပေမဲ့တနေ့ကြော်လာတဲ့ချိန်မှာတော့ကနေ့ဟိုစစ်ကောင်စီရေလောက်ရှာမှုချင်းတွေကဟိုလူအင်အားဖြည့်တဲ့ဟာတွေနောက်လူကျွန်တော်လူအင်အားဖြည့်တဲ့ကိစ္စတွေနောက်တော့ဟိုဗာလဲဟိုစစ်ကောင်စီအင်အားဖြည့်တဲ့ကိစ္စတွေလင်းနဲ့လက်နဲ့ခေရန်တဲ့တဲဆောင်တဲ့ကိစ္စတွေဟိုစာနာရေးခါတွေတဲ့ကိစ္စတွေဘုံခက်ဆစ်ဆစ်လောက်လာတာတွေ့တယ်ဟိုစစ်ကောင်စီရဲ့ပုံမှန်လုပ်နေကြဟိုသူအချိန်တွေကတော့စစ်ဆောင်စခန်းမှာလနဲ့ကြီးအရှိချမ်းကောဒီမဆိုရှိချမ်းနောက်ချမ်းလနဲ့ကြီးနဲ့ပြခတ်မှုလေဟိုမကြမ်းမကြရဲ့တိုင်းလိုပေါ့နော်ဟိုလှုပ်ဆောင်နေတာကျွန်တော်တို့မြပြင်ရှင်တွေကကျွန်တော်တို့တွေ့ရတယ်ဗျဟုတ်ပြောမှဒီလက်ရှိစစ်ကောင်စီရဲ့ထိချုပ်နေမြေကလောက်လောက်ရှိတယ်လို့ပြောလို့ရနိုင်လေဆရာပြီးတော့တို့ရောဒီထိချုပ်ဖို့စူးစမ်းနေတာကြီးရှိလားပေါ့ဒီဘာကြောက်လဲပေါ့ဆရာကျွန်တော်ထင်တာကဟိုစစ်ကောင်စီကဒီထိချုပ်နေမြေလို့ပြောတဲ့ဟာကဟိုသူရဲ့အဓိကပြမအရေးကြီးတဲ့လွယ်ကော်တို့လူဟာမျိုးတွေဟိုအင်အားဖြည့်ပြီးတော့ထိန်းချုပ်မှုစူးစမ်းနေတယ်ထိန်းနဲ့ထိန်းနေတယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကတော့ဒီဘောလခဲပေါ့နော်ဘောလခဲကိုသူထိန်းချုပ်တယ်ဟိုဖာဆောင်အနေချင်းထိန်းချုပ်ရရှိတယ်ကျန်တာတရားအားလုံးကဟိုထိန်းချုပ်နိုင်တဲ့အခြေအနေမျိုးမရှိပါဘူးဒီနေ့ကြော်လာအခုချိန်ကြီးပေါ့နော်ဒါမရှိဘူးဆိုစစ်ကောင်စီကဟိုအဓိကသူတရဲ့လှုပ်ရှားနေရတွေကိုလမ်းမကြီးတွေကိုဟိုတိမ့်ယူဖို့ကြိုးစားနေတယ်တော်တော်တိုက်ပွဲတွေနဲ့ဟိုတွေ့တဲ့ချိန်မှာတော့ဟိုတိမ့်ယူတာအောင်မြင်နိုင်တဲ့စစ်ပွဲမျိုးစစ်ကောင်စီဘက်ကအောင်တဲ့စစ်ပွဲမျိုးကျွန်တော်တို့မတွေ့ရပါဘူးအဓိကတော့သူလိုချင်တာကတော့မျိုးတွေရွာတွေဟိုအကုန်လုံးပြန်ထိန်းချုပ်နိုင်ပြီးတော့ခုနဟိုသူရဲ့ရန်တရားပေါ့နော်စစ်ကောင်စီရဲ့ရန်တရားပြန်လည်ပေါအောင်လှုပ်ဆောင်တဲ့ဟိုအခြေအနေမျိုးပါပဲဟုတ်ကဲ့
ပြီးတော့မှဒီလက်ရှိရတဲ့ဒီပွင့်လင်းတဲ့ຢာတီရောက်လာပြီဆိုတော့ဒီစကောက်စီနဲ့ဒီဇာကိုကိုပေါက်တော့ဖွက်ဖက်နဲ့ရောစီရေးချီနီကဘယ်လိုရှိလာနိုင်လဲကိုပြောလို့ရလဲเนาะဆရာရန်သူဘက်ကတော့ပွင့်လင်းຢာတီရောက်ရင်တော့ထိုးစစ်ဆင်တဲ့ကိစ္စတွေလောက်မှာကတော့ဒါဟိုကျွန်တော်တို့တိပ်တာပေါ့နော်ဒါပေမဲ့ကျွန်တော်တို့ဖက်ကလည်းဒါဟိုရန်သူတစ်ပူပြီးတော့ဟိုခြေလမ်းဥဟုနိုင်အောင်တော့ကျွန်တော်အစီအစဉ်တွေအများကြီးရှိပါတယ်ဘာလို့တော့ကျွန်တော်တို့ပူပေါင်းလက်ဖွဲ့တွေကင်ဒီယိုတို့ကီအီတို့ကလည်းဒါစစ်တိုက်ဖို့ပဲဒီဟိုလက်နေခဲရံနဲ့ကန်ဆောင်တာဖြစ်တဲ့အတွက်ကျွန်တော်တို့ကဟိုစီကောင်စီကဟိုတိုက်ခိုက်မှုတွေမရှိဘူးဆိုရင်တော့မှကျွန်တော်တို့ကရန်သူကိုတိုက်ဖို့အဆင်ပြေရှိနေပါတယ်အဲ့တော့တိုက်နိုင်အောင်လည်းအခုချိန်ကလည်းကျွန်တော်တို့ပြင်ဆင်မှုတွေလုပ်ထားတာရှိပါတယ်ဟုတ်ကဲဆရာနောက်ဒီပီတူလူထုအနေနဲ့ဟောဒီဘယ်လိုပြင်ဆင်မှုတွေလုပ်ဆောင်ထားတင်တယ်လဲပေါ့ပြည်သူလူထုတွေအရကျွန်တော်တပ်ဖွဲ့ဝင်တွေတမဟုတ်လဲကျွန်တော်တို့ကြံတဲ့ရေဘူကော်မတီတွေဟိုသူတခါကြီးတမားတွေအများအားလူလူပဲကျွန်တော်တို့ဟိုလုံချုံကြီးပေါ့နော်ဟိုလေချောင်းရံကကွယ်တဲ့ဟိုဟာတွေကျွန်တော်တို့လောက်ကိုတိုက်သွင်းနေတာရှိတယ်အများကြီးပေါ့နော်ဆိုတော့ဟိုစာနာရေးခါတွေစူဆောင်တဲ့ကိစ္စတွေဟိုနောက်ဟိုအလုပ်တွေပုံမလုပ်နိုင်ဖို့လဲဒါကျွန်တော်တို့အများကြီးတိုက်သွင်းထားတာရှိတယ်တချို့လူထုတွေကတော့လက်နက်ဆောင်ရွက်မှုတွေပြေဝါရှိပြီးတော့အနေချင်းတော့လူထုတွေကတော့ဒီဟာကိုလိုက်လာမှုအားနည်းနေဆဲပါပဲတိုးတော့ကျွန်တော်တို့ပြောချင်တာကဟိုပြင်ဆင်မှုကကျွန်တော်ရဲ့အနာဂတ်အတွက်ပို့ပြီးတော့ဟိုကောင်းပါစေမယ့်ကိစ္စတွေပဲလို့ကျွန်တော်အဲ့လိုပဲပြောချင်တယ်လိုက်လာမှုမရှိသေးတဲ့လူတွေကလည်းဟိုလိုက်လာပေးချဖို့လဲဒါကျွန်တော်ဒီကနေပဲဟိုတိုက်တွန်းချင်တယ်ဗျဟုတ်ကဲနောက်ပြီးတော့ဒီလူထုတွေဒီရက်ခါအမြင်လို့ဆိုရပါတော့ဒီဆိုရရဲ့အနေထားလေးရှိလာတော့ကဲကျွန်တော်ယူဆလာကဒီတနည်းဝင်းကျင်မှာတော့ကျွန်တော်အောင်အောင်မြင်မြင်နဲ့ဟိုဖြတ်တန်းခဲ့ပြီးပါပြီ။ဟိုအဲ့တော့ခံမှန်လို့ရတလားခုနလုံလောက်မှုရှိလားဆိုတဲ့ဟာတွေကတော့ဟိုလုံလောက်မှုရတော့ပဲရှိမလဲ။စစ်မဖြစ်ခင်ကလည်းစင်းရနေတဲ့လူတွေလည်းရှိပြတာပဲ။စစ်ဖြစ်ရှိစစ်ကြီးဖြစ်တော့ဟိုပူပြီးတော့စင်းရတော့လည်းပူရှိတော့ဗောစာနိုင်ခါအစားဖို့လဲဆိုကျွန်တော်တို့ဟိုအာမခံမှုတွေမပေးနိုင်ဘူးဆိုပေမဲ့လည်းကျွန်တော်ထင်တယ်ဒီတနည်းနည်းตรงนี้เราတော့ဟိုကျွန်တော်ငါပြတဲ့ခြေလီမျိုးတော့မရှိနိုင်ဘူးလို့ကျွန်တော်အဲ့လိုတော့ယူဆတယ်ဟုတ်ကဲ့ဆရာဒီတော့မှဒီလက်ရှိဒီတော်လိုင်းရေးကာလမှာဒီတော်လိုင်းရေးဥဆောင်နေတဲ့အဲကောက်ဆောက်ပိုင်တည်းရဲ့စိတ်ခုံမှုပိုင်အောင်ဆရာပါလိရှိနိုင်လဲဆရာကျွန်တော်ထင်တာကဟိုကျွန်တော်တို့ကြင်တယ်မဟုတ်ဘူးเนาะကြည်မဟုတ်ပါဘူးဟိုတော်လိုင်းရေးဟိုဟိုလောက်တဲ့လူတွေတောင်းတော်လိုင်းရေးကိုစင်နေနေတဲ့ဘယ်အဖွဲ့အစည်းပဲလူပုဂ္ဂိုလ်မဆိုစင်ကုန်မှုအကြီးနေရှိပါတယ်စင်ကုန်မှုလိုက်ကချင်းတော့မတူဘူးလေဆိုတော့ကျွန်တော်တင်တာအဓိကကြတာတော့တော်လိုင်းရေးလောက်တဲ့လူတွေကခုနတော်လိုင်းရေးနဲ့ဆိုင်တဲ့ဟိုကရိယာတွေနောက်ပစ္စည်းတွေအဒီမလုံလောက်ပြတ်နာတော့ဟိုစင်ကုန်မှုတရားလို့ကျွန်တော်ယူဆတယ်လေဟိုလက်နဲ့မကင်ဘဲနဲ့ဟိုတော်လိုင်းရေးလောက်တဲ့သူတွေကလည်းခုနဟိုဟိုသူခက်ခဲနဲ့သူတို့သူစင်ကုန်မှုနဲ့သူတို့ရှိမှာပါဒါပေမဲ့ကျွန်တော်လက်နဲ့ပြီးတော့ကျွန်တော်ဟိုตาบ่เนาะจนตาเยเนาะจนเราอุส่องในตัวนี้เนี่ยสิงคโปร์มัวတော့จนคุณน่ะซอได้คือซอเปียวแค่ตะโลပဲดิฉินนี้မျိုးပဲရှိတယ်လို့ကျွန်တော်ယူဆတယ်ဟုတ်ကဲ့ပြမဒီတော်လာရေးတနည်းကြောကြာကာလာတော့တင်မောဒီရေပေါ်ရဲ့ဆက်အားထက်တာမို့ပါတော့ဘယ်လိုရှိလဲဆရာဒီရောကြာလာတော့ရောရှိသလားပေါ့ဟုတ်ဟိုရန်သူဘက်ကထက်စားလို့ရှိရင်တော့ကျွန်တော်ကအမှန်ခံတာပါလေတနည်းကြောကြာလာတဲ့ချိန်မှာတော်နိုင်ရဲ့အချင်းတွေကိုလည်းနားလေသဘောပေါက်ထားတဲ့ဟိုရေပေါ်တွေအများကြီးရှိတယ်။ဟိုကျွန်တော်ထင်တာကဟိုကျွန်တော်တနေ့နိုင်ပြီးတော့ပြောရင်တော့ဟိုစိတ်သက်သာတယ်ဟိုမလုပ်ချင်ဘူးဆိုတော့ရေပေါ်တွေဟိုမရှိပါဘူး။တန်တဲ့တိုက်ရင်လည်းထိုးနေတူပဲရှိမှာဘူးလေဟုတ်။ကဲပြီးတော့မှဒီစစ်အုံစေးပိုင်းမှာဆရာဒီရောကြာလာရောရှိသလားပေါ့ဟုတ်။ဆိုတုံးစေးရောက်ချက်ချင်းမြောက်ချက်ချင်းကတော့ကျွန်တော်ယူဆတာဟိုဒါကတော့ကျွန်တော်ဟိုမတိဘူးကျွန်တော်နားလည်ထားတာကဟိုဆိုတုံးစေးလည်းကျွန်တော်စီမှာဒီဒီမှာမရှိဘူးဒါပေမဲ့စေးရေးနဲ့ဆိုင်လဲ PC ကလေးရယ်ဖြစ်တင်တဲ့ဟာတွေကတနေ့ပြီးတနေ့တူတက်လာတာပဲရှိတယ်ဒါတွေကဘာလဲဆိုတော့ဟိုလူထုရဲ့ပတ်ဝန်းမှုအားကြောင့်ပဲလူထုရဲ့ပတ်ဝန်းမှုအားလူထုဆိုတဲ့ဟာကကျွန်တော်ပြည်တွင်းမှာပြပမှာကောအခြားနေရာတွေမှာဒီတော်လိုင်းကြီးကိုဟိုတစ်ဖက်တစ်လမ်းတန်းနိုင်တဲ့လူတွေဟိုဝိုင်းလို့ရအားနဲ့ပဲကျွန်တော်တို့တပြည့်တက်လာကြတာပဲရှိပါတယ်ဟုတ်ပြီးမှဒီလက်ရှိတော်လိုင်းကြီးကလာမှဒီပြည်သူတွေပြီးမှတော်လာနေတဲ့ရေပေါ်တွေပြီးအင်းကြီးကြီးဆိုရတော့ဒီလက်နက်ကိုက်ဖွဲ့စီပေါ်ဆရာနေနေပါပြီးပြောချင်တာရှိတယ်လေပေါ့
ဒီတော်လိုင်းရလူထုတော်လိုင်းရဖြစ်တယ်လူထုရဲ့လူထုရဲ့အခြေအနေလူထုရဲ့တဘောထားဆန်တဲ့အတွေကိုဒီလက်နဲ့ကန်နေတဲ့သူတွေအားလုံးကမျက်နှာမူဖို့လိုပါတယ်လူထုရဲ့တဘောထားဆန်တဲ့အညီပေါ့လေမျက်နှာမူပြီးတော့ဆုံးဖြတ်တင်းနေကိစ္စတွေရောဆုံးဖြတ်ကြရမှာဖြစ်တယ်အဲဒါကတော့ဟိုအရေးကြီးဆုံးအချက်ပေါ့လေနောက်ကျတော့ကျွန်တော်တို့လက်နဲ့ကန်ဖွဲ့စည်းတွေမြောက်များစွာပေါ်လာတဲ့အချိန်မှာကျွန
ပါတယ်အဲချင်းအချင်းများနေတဲ့ကိစ္စတွေလည်းချုပ်ဖြစ်လာနိုင်ပါတယ်အဲ့ဒါတွေအထူးသီးသာချောင်းကြည့်ကြဖို့လိုတယ်ဒါတွေအားလုံးဟာရန်သူတွေရဲ့တိုက်ခိုက်မှုတမျိုးလို့ကျွန်တော်တို့စိတ်ထဲမှာမြင်လာတတ်မှတ်ပြီးတော့ချင်းချင်းပူပေါင်းဆောင်ရွက်ဖို့နားလည်မှုတွေထားဖို့စီရင်မှာပူပေါင်းပါဝင်အထူးတကွပူပေါင်းဆောင်ရွက်ကြဖို့ပေါ့လေဟိုသူတို့လူငါတမင်းလို့ရောမြောက်ပေါ့စီရေနဲ့ပတ်သက်လာရင်တော့အလုံးစုပေါင်းတိုက်ခိုက်ကြရမှာကျွန်တော်တို့ဘုံရံသူကဟိုစစ်တပ်တစ်ခုပဲရှိတယ်စစ်ဟိုစစ်ကောင်စီတစ်ခုပဲရှိတယ်အဲ့ဒါကိုမျိုးလုံးထက်မှာတော့ကျွန်တော်တို့စိတ်ထဲမှာအမြဲတမ်းမှတ်ထားပြီးတော့ဟိုဝိုင်းဝန်းတိုက်ကြဖို့ပဲကျွန်တော်ပြောချင်တယ်ဗျဟုတ်ဟုတ်ကဲ့ဆရာပြောမှဒီ2020နှစ်မှာဆက်လို့ရှိဒီစစ်ကောင်စီဖက်ကနေပြီးဒီနေ့မှလေကြောင်းတိုက်ခိုက်မှုလောက်တာကလည်းပုံများလာတော့ပေါ့နော်ဒီဒီစစ်ကောင်စီကဒီဘာလို့လေကြောင်းတိုက်ခိုက်မှုတွေကဒီပုံများလာတယ်လို့ပြောလို့ရတယ်เนาะဆရာ။စီရဟိုအရင်နေတော့လို့ပေါ့ကျွန်တော်တင်တာရှိရအားတယ်အလုံးထုတ်တုံးနေဆိုတော့အိဗယ်ကမြေပြင်ချင်းနေရရန်သူကကျွန်တော်တို့ကိုမရှင်နိုင်တဲ့အတွက်လေချောင်းကနေခုနခွင့်ပြုချက်မရှိတဲ့ဟာတွေကိုအလွယ်ဆုံးစာလုတ်ပြီးတော့လောက်တာပဲရှိတယ်။ဒါကိုပြန်ချုံကြည့်ပြီးပြောရင်တော့ဒါမြေပြင်ချင်းနေစီရှုံနေတယ်ဆိုတော့ဟိုအဖြေထွက်ပါတယ်ဟုတ်ဒီစကစီပစီရှုံနေတယ်ဆိုတော့ဒီအဲဘလိုကြောက်ရှုံနေတယ်လို့ဆရာအနေနဲ့ပြောရတာလည်းပေါ့ဟုတ်စီမှာပြောရရတော့ဟိုရန်သူကလည်းသူ့မှာပြောကောင်းတယ်လို့ကျွန်တော်ဖက်လည်းမှာပြောကောင်းပါတယ်ဒါပေမဲ့ကရမီပြူရောက်လာတဲ့ဟိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကဟိုစိတ်ဓာတ်ကြီးကပြပြနေတဲ့လူတွေအများကြီးပဲဟိုမှာလူထူးထန်ခွန်လူတွေလူတွေအများကြီးပဲလူကြီးပြက်စီနေတဲ့လူတွေအများကြီးပဲအဲ့တော့ဟိုဒီဟာတွေကြောင့်လည်းဟိုစီရှုံနေရလဲပါပါ။နောက်ဟိုမတူပြကျွန်တော်တွေးတလောက်ဆိုတော့ဒီစစ်ကောင်စီရဲ့လူဝင်အားတိုက်ပွဲတပွဲပေါ့လေ။ဟိုတိုက်ပွဲတပွဲဟိုစစ်ကောင်စီကကျွန်တော်တို့ကိုဟိုနိုင်နေတယ်ဆိုတဲ့မျိုးတစ်ခါမှတော့ကျွန်တော်မတွေးဘူး။တပွဲချင်းတပွဲချင်းပေါ့လေ။ဒါပေမဲ့အဲ့ဒီလေကြောင်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့ဟိုအများဟိုကျွန်တော်တို့ခွာပင်နေရတာရောရှိရပေါ့လေရေချက်မအောင်မြင်တာရှိရပေါ့လေဆိုတော့ဟိုဘယ်ဟာတွေကမဲ့လို့နိုင်ရဲ့ဘူးလေလို့ပြောတော့ရှင်းရှင်းရှိပါလေအခုကျွန်တော်တို့ဟိုတော့အခါမှာဆိုတော့ဒီကြောက်ဆက်ကံတို့ဟာတိုက်ပွဲမျိုးတွေဆိုကျွန်တော်တို့အများနဲ့နိုင်နေတာပါပဲလေဟိုမူပြက်မှာလည်းကျွန်တော်တို့နိုင်နေတာပဲကျွန်တော်တို့ဒီအောက်ပိုင်းဒီထားလေတို့ပိုင်းမှာလည်းကျွန်တော်တို့အများနဲ့နိုင်နေတာပါပဲဆိုတော့ဒါကိုကျွန်တော်ပြောပြချင်းဖြစ်ပါလေဟုတ်ကဲဆရာပြောမှဒီဒီနောက်ပိုင်းမှာစစ်ကောင်စီရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်ဒီအရတာတည်ဆုံမှုတွေများလာရပုံမှာဘယ်လိုပြောချင်လဲပြောမှဒီတည်ဆုံမှုကလည်းဒီကလေးတွေပါဝင်လာတဲ့အဲ့ဒီပုံမှာဆရာအနေနဲ့ပြောချင်တယ်လဲပေါ့ရန်သူကဟိုစစ်ရဲ့ဟိုဒီလိုပေါ့စစ်ကောင်စီကစစ်ပွဲရဲ့ဟိုဘယ်လိုလဲကျင်းဝတ်တွေမလုပ်ဘူးလို့ကျွန်တော်ယူဆတယ်တွေးစရာလူကိုတတယ်အမျိုးသမီးတွေတဲ့ဖန်းစီတယ်ဟိုကျင်းထောင်ကြနေတဲ့လူတွေလည်းမကြမကြတတ်ခံရတော့ပါပဲလေ။နောက်ဆိုတော့ဟိုပြောဆိုမရှိပါဘူး။ဒီဘွဲတွေဟိုပြောရင်လည်းဟိုနားထောင်နားလည်မဲ့သူတွေလည်းမဟုတ်ဘူး။ဟိုသူတို့ကဟိုစစ်သားတွေမှမဟုတ်ပဲလေ။စစ်သားဆိုတော့လည်းဘယ်လိုမလုပ်ပါဘူး။ဟိုလူသားတဲ့လူအုပ်စုတစုလို့ပဲကျွန်တော်ယူဆတယ်။အဲကြောင့်မို့အဲ့ဒီဟိုရန်တန်ရဲလိုရမှုမျိုးတွေဒီဒီစကောင်စီကရတတ်နိုင်မှာမဟုတ်ဘူးလို့ကျွန်တော်ယူဆတယ်လေဟုတ်ကဲ့ဆရာကျွန်တော်ချက်ပေးပြီးဖြည့်ချပေးတဲ့ကျေးဇူးပါရှင်ဟုတ်ကျေးဇူးပါဗျာဟုတ် KTFM Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့ဒီလောက်ပါပဲ Greeny ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘေးကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTFM အဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်နာဆင်ခဲ့ကြသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ